လေစုပ်ထုတ်ပြီးထုတ်ပိုးထားတဲ့မွေးရလေးတွေကိုဖွင့်တဲ့အခါအမှားယွင်းအသေးမွှားလေးကအစတကယ်ကိုအန္တရာယ်ရှိနိုင်နေဆိုတာသင်သိပါသလားမွေးရရဲ့အပြင်ဘက်ပလတ်စတစ်အလွှာကိုဖယ်လိုက်တာနဲ့တပြိုင်နက်မွေးရဟာ2.5 စက္ကန့်အတွင်းမှာတင်မူလအရွယ်အစားအတိုင်းအရှိန်အဟုန်နဲ့ပြန်ပွင့်ထွက်လာတာပါအဲ့ဒီလိုပွင့်ထွက်လာတဲ့တန်းကလူကြီးတယောက်ကိုတောင်လွင့်ထွက်သွားအောင်ဒါမှမဟုတ်လဲကျသွားအောင်တွန်းထုတ်နိုင်တဲ့အထိအားပြင်းပါတယ်လူတော်တော်များများကဒါကိုစမ်းသပ်ကြည့်ခဲ့ကြဘူးပါတယ်တချို့ကမွေးရာကိုလက်နဲ့ထိန်းထားဖို့စူးစမ်းကြသလိုတချို့ကလည်းကိုယ်လေးချိန်နဲ့ဖိပြီးအားနဲ့ပြန်ကန်ထွက်လာမှာကိုတားဆီးဖို့စူးစမ်းခဲ့ကြပါတယ်ဒါပေမဲ့အဲ့ဒီအားကအလွန်အမင်းပြင်းထန်လွန်းတာကြောင့်ဘယ်သူမှမတားဆီးနိုင်ခဲ့ကြပါဘူးစက်ရုံတွေမှာတည်ယူပို့ဆောင်ရေးလွယ်ကူအောင်လို့မွေးရာတွေကိုစွမ်းအားမြင့်လေးစုပ်ဆက်တွေနဲ့အတွင်းငက်လေးတွေကိုအကုန်စုပ်ထုတ်ပစ်လိုက်တာပါဒါကြောင့်မွေးရာရဲ့အရွယ်အစားဟာမူလထက်9ဆလောက်အထိသေးငယ်သွားပြီးလိမ့်လို့ရသွားတာဖြစ်ပါတယ်အန္တရာယ်မရှိပဲစနစ်တကျဖွင့်ကျင်နေဆိုရင်တော့အရင်ဆုံးမွေးရလိတ်ကိုကျန်းပြင်ပေါ်မှာပြားလေးအနေထားဖြစ်အောင်အရင်ချပါပြီးရင်တော့ကတ်ကြေးဒါမှမဟုတ်ဓားလေးနဲ့လေးလုံးအောင်ပတ်ထားတဲ့ပလတ်စတစ်ကိုဖြည်းဖြည်းချင်းစီစလီးပေးပါအဲ့ဒီလိုလုပ်ပေးခြင်းအဖြစ်လေတွေဖြည်းဖြည်းချင်းဝင်သွားပြီးမွေးရကပုံမှန်အတိုင်းတဖြည်းဖြည်းချင်းပဲပြန်ပွင့်လာမှာဖြစ်ပါတယ်